Hello အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီခါမှာဆိုရင်ကျွန်တော်တို့အရှေ့ရာထိကျွန်တော်တို့ JIT ကိုကျွန်တော် terminal ကနေဘယ်လို run လုပ်ရလဲဆိုတာပြောခဲ့ပြီအဲ့ဒါဒီမှာတစ်ချက်လောက်ဆက်ကြည့်ကြအောင်အဲ့ဒါဘာလဲဆိုတော့ကျွန်တော်ဒီမှာခိုင်းလို့ JIT ကိုခုလို terminal ကနေပဲကျွန်တော်တို့ဒီ Tailwind CSS ကိုအဲ့လိုမျိုး run နေမယ်အစားကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုရင် Tailwind ရဲ့ config တွေနဲ့ဘယ်လိုမျိုးတွဲတက်လို့ရမလဲပုံမှန် Tailwind config ကတာမှတ်မိမယ်ဆိုရင်ဘယ်လိုလဲဆိုကျွန်တော်တို့ရဲ့ဘယ်လိုပြောမလဲ Tailwind နဲ့ပတ်သက်ပြီးပြင်ကျင်တဲ့ဟာတွေအကုန်လုံးဆိုရင်ကျွန်တော်ဒီ Tailwind config ထဲမှာပြင်ရတာပေါ့အဲ့ဒါဆိုကျွန်တော်အရင်ဆုံးဘယ်လိုလုပ်ရမလဲဆိုရင် npx tailwind css and the tailwind css init okay ဒီလိုလုပ်လိုက်တာနဲ့ဒီပြိုင်နဲ့ sorry okay somehow ခုနကဘာဖြစ်သွားလဲမသိဘူးအဲ့ဒါဒီမှာကျွန်တော်တို့ npx tailwind css init လောက်လိုက်ပြီဆိုရင်ကျွန်တော်တို့ဘာဖြစ်သွားမလဲဆိုရင်ကျွန်တော်တို့ဒီမှာ tailwind.config.js ကိုပြောရမယ်ဆိုရင်ပေါ်လာမယ်ပေါ့အဲ့ဒါဒီမှာကျွန်တော်တို့ဒီစီးကြည့်ခဲ့မယ်ဆိုရင်ကျွန်တော်ဒီတိုင်းလေးပဲအဲ့ဒါကျွန်တော်ဒီမှာ 18 မို့ extend လောက်တာတွေဒါတွေလုပ်လို့ရတယ်ဆိုတာမသိဘူးဆိုရင်ကျွန်တော်အရှိ Tailwind CSS tutorial မှာတစ်ချက်လောက်ကြည့်ကြည့်cool အဲ့ဒါဒီမှာချက်ကြည့်ရအောင်အဲ့ဒါဆိုရင်လည်းဆိုပါတော့ကျွန်တော်တို့ဒီကောင်ကို JIT ကိုဘယ်လိုသုံးမယ်ဆိုတာကိုကျွန်တော်ဒီရဲ့ Tailwind config ထဲမှာပဲပြောလိုက်လို့ရတယ်တဲ့အဲ့ဒါကိုဘယ်လိုလုပ်လို့ရလဲဆိုကျွန်တော်ဒီမှာဒီ Tailwind config ထဲမှာ mode ဆိုပြီးထည့်လိုက်ပြီးကျွန်တော်ဘာလာမလဲဆို JIT လို့ဒီတိုင်းလေးထည့်ပေးလိုက်အောင် okay အဲ့ဒါဒီကောင်ဘာပြောလိုက်ခြင်းလဲဆိုတော့ကျွန်တော်တို့ရဲ့ဒီ mode ဒီ just in time mode ကိုသုံးပေးပါလို့ပြောလိုက်တာပဲပြီးရင်သူဒီမှာ park လုပ်ပေးရမယ့်ကောင်လေးအဲ့ဒါဘယ်ကောင်ကို park လုပ်ပေးမလဲဆိုကျွန်တော်တို့ရဲ့ဒီတိုင်းလေးကျွန်တော်တို့ terminal မှာတော့လုပ်ခဲ့သလိုပဲပြီးရင်ဘယ်ကောင်လေးဖြစ်မလဲဆိုခု current directory ထဲက html file တွေကို watch လုပ်park လုပ်ပေးပါပေါ့ cool အဲ့ဒါဒီမှာဒီတိုင်းပြောလိုက်ခြင်းဒီကျွန်တော်တို့ Tailwind CSS ကိုဒီ JIT mode နဲ့အလုပ်လုပ်မယ်ဆိုတာပြောလိုက်တာပဲအဲ့ဒါကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုရင်ကျွန်တော်တို့ normally လုပ်နေကြအတိုင်းပဲTailwind ကို watch လုပ်ပေးလိုက်အောင်မယ်အဲ့ဒါကျွန်တော်တို့ဒီမှာ npx tailwind css ပြီးရင် -i ကျွန်တော်တို့ရဲ့ import directory styles ထဲက index.css okay ပြီးရင်ဘယ်ကောင်ကိုပြန် output ထုတ်ပေးမလဲဆိုတော့ကျွန်တော်တို့ရဲ့ this ထဲက index.css okay pretty much ဒါပဲကျွန်တော်တို့အဲ့ဆိုရင်ဒီတိုင်းပြောလိုက်ခြင်းဒီကျွန်တော်တို့ Tailwind CSS ကို output လုပ်ပေးမယ်ဒီမှာဆိုရင်ကျွန်တော်တို့ JIT တွေထည့်ကြမလို့တော့ဘူးဘာလို့ဆိုကျွန်တော်တို့ကဒီ Tailwind config ထဲမှာထည့်ခဲ့ပြီးသားမလို့အဲ့မှာ watch cool အဲ့ဆိုဒီမှာဒီလိုပြောလိုက်ခြင်းဒီကျွန်တော်တို့ Tailwind CSS compile လုပ်ပေးပါပြီးရင်ကျွန်တော်တို့ရဲ့ changes တွေကို watch လုပ်နေပေးပါလို့ပြောလိုက်ခြင်းပဲ sorry ကျွန်တော်ဒီမှာ set ရကြီးဖြစ်သွားတာ watch အဲ့ဆိုဒီတိုင်းသူဒီ Tailwind CSS ကသူ့ဟာနဲ့သူကျွန်တော် file ညအဲ့ဆိုသူဒီအမြဲတမ်းဒီလိုမျိုး watch လုပ်ပေးနေလိမ့်မယ်okay အဲ့ဆိုရင် cool ဒီမှာဆိုပြီးကျွန်တော်တို့ရဲ့ changes တိုင်းကိုလည်း watch လုပ်ပေးမယ် JIT mode ကို enable လုပ်ဖို့ကိုကျွန်တော်တို့ဘယ်ထဲကပြောလိုက်လဲဆိုရင် config ထဲကပြောလိုက်တယ်ဒါပဲအဲ့ဆိုဒီမှာ pretty much ဒါဆိုရင်ကျွန်တော်တို့ဒီအလုပ်လုပ်လို့ရပြီပဲအဲ့ဆိုဒီမှာချက်ကြည့်ကြည့်အောင်အဲ့ဆိုဒီမှာကျွန်တော်တို့ဒီ JIT ကိုဘယ်လိုတွေလုပ်လို့ရလဲဆိုတာရပြီအဲ့ဆိုဒီမှာ JIT မှာပဲသုံးလို့ရတဲ့တချို့တော့ features လေးတွေကိုကျွန်တော်စပြီးကြည့်ကြည့်အောင်အဲ့ဒါဘာလဲဆို Tailwind CSS မှာ variant တွေဆိုတာရှိတယ်ဒါဒီ variant ဆိုတဲ့ဒီ tag လေးအဲ့ဒီ variant တွေဆိုတာပြောမယ်ဆိုဒီ JIT mode မှာပါသုံးလို့ရတာသူတို့ဥပမာဆိုပါတော့ကျွန်တော်ဒီမှာ first letter လေးကိုပဲဖြစ်ဖြစ်ဥပမာကျွန်တော်ဒီမှာပြင်ပြလိုက်မယ် okay ကျွန်တော်ဒီအပေါ်က paragraph လေးဆိုပါတော့ကျွန်တော်ကဒီအပေါ်က paragraph လေး okay ဒီကိစ္စမှာဆိုရင်ကျွန်တော်က okay ဒီအပေါ်က paragraph လေးရဲ့ဥပမာပထမ line လေးကိုပထမဆုံးတစ်ချောင်းကိုပဲလုပ်လို့ရတယ်ဥပမာကျွန်တော် CSS မှာဆိုရင်pseudo element လေးဖြစ်လိမ့်မယ်ကျွန်တော်တို့ရဲ့ first letter first line ဆိုတဲ့ကောင်လေးအဲ့ဒါဆိုတော့ကျွန်တော်ဒီ paragraph မှာကျွန်တော် class လေးထည့်လိုက်မယ်ဥပမာဒီ first okay first first letter okay ကျွန်တော် letter ကိုလုပ်ပြလိုက်မယ်အဲ့ဆိုဒီမှာကျွန်တော်ဒီဥပမာထားပါတော့ text for example okay control s ဆိုပြီးလုပ်လိုက်အဲ့ဆိုကျွန်တော်ဒီမှာခဏလေး combine လုပ်တာစောင့်လိုက်refresh လုပ်လိုက်တဲ့အခါမှာကြည့်လိုက်ကျွန်တော်ဒီ first letter တွေကြီးသွားပြီပြီးရင်ကျွန်တော်ဒီမှာ first letter ဥပမာပြီးကြတော့ဘာဖြစ်မလဲဆို text red 600 maybe control s အဲ့ဒါမှတူဒီ combine လုပ်လိုက်မယ်ပြီးရင် refresh လေးလုပ်လိုက်မယ်အဲ့ဒါကြည့်လိုက်ကျွန်တော်တို့ရဲ့ပထမဆုံး letter တွေအကြီးဖြစ်နေပြီပေါ့အဲ့ဒါဒီမှာဒီကောင်တွေ variant နေလို့ခေါ်တယ်ပြောမယ်ဆိုဒါဒီဘယ်လိုပြောမလဲ JIT mode မှာပဲသုံးလို့ရတဲ့ကောင်တွေပြီးကြနောက်ထပ်တစ်ခုဘာတွေရှိမလဲဆိုဥမာထားပါတော့ကျွန်တော်ဒီမှာ URL လေးကအစင်သင်းရှိနေတော့ရေးပြလိုက်မယ်အဲ့ဒါဒီ URL မှာဆိုရင်ဥမာဆိုပါတော့ကျွန်တော်က list this okay ပြောချင်တာကျွန်တော်ဒီthis ကိုသုံးလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ py padding y အဲ့ဒါပြီးရင်ကျွန်တော်ဒီမှာ 8 okay အဲ့ဒါဒီ refresh လုပ်လိုက်တဲ့အခါမှာ sorry py မဟုတ် px equal 8 sorry control s အဲ့ဒါမှတူဒီကြည့်လိုက်ဒါမျိုးလေးမြင်နေရတယ် okay အဲ့ဒါဒီမှာကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုဥမာဆိုပါတော့ကျွန်တော်ဒီ list အယောင်လေးကိုပြောင်းချင်တယ်အဲ့ဒါကျွန်တော်တို့ကဒီ Tailwind ရဲ့ variant မှာဆိုရင် marker ဆိုတဲ့ဟာရှိတယ်
marker ပြီးရင်ကျွန်တော်တို့မှာဆိုပါတော့ bg blue 600အဲ့ဒါမှာ control s သူဒီ combine လုပ်လိုက်မယ်ပြီးရင် refresh လုပ်လိုက် marker sorry text blue 600အဲ့ဒါမှာတစ်ချက်ကြည့်လိုက်ဒီမှာ bg မဟုတ်เนาะ text okay cool အဲ့ဒါဒီမှာကြည့်လိုက်ကျွန်တော်တို့ဟာတွေဒီအကုန်လုံးဒီမှာအပြာရောင်လေးတွေဖြစ်သွားပြီ okay အဲ့ဒါဒီမှာဆိုရင်ကျွန်တော်တို့ပြောရမယ်ဆိုဒီကောင်တွေလေးအခုဒီ marker လိုမျိုးအခုလိုမျိုး pseudo element တွေဒီပြောရမယ်ဆိုရင်ကျွန်တော်တို့ဒီ JIT မုတ်မှာပဲသုံးလို့ရတယ် okay cool အဲ့ဒါဒီမှာကျွန်တော်တို့ဒီ variant အနေနဲ့ပတ်သက်ရင်ဥပမာဆိုရင်ပေါ့ဒီမှာ Tailwind ရဲ့ documentation မှာအများကြီးရှိတဲ့ကျွန်တော်ဒီမှာlink ထဲမှာ description ထဲမှာထည့်ထားပေးလိုက်မယ်ကျွန်တော်အကုန်လုံးကိုတော့ဆိုင်းပြီးမပြောပြတော့ဘူးဒါပေမဲ့ဒီမှာဆိုရင်ကျွန်တော်မြင်ရပါတယ်ဥပမာဒီမှာတစ်ခုလေးလောက်ပြလိုက်မယ်အဲ့ဒါဘာလဲဆိုဥပမာဆိုပါတော့ကျွန်တော်ဒီမှာ text ကို select လုပ်လိုက်တဲ့ခါမှာဒီမှာဆိုရင်နည်းနည်းကြည့်လိုက်ဒီမှာ select လုပ်လိုက်တဲ့ခါမှာကျွန်တော်ဒီအပြာရောင်ကြီးကျွန်တော် browser ရဲ့ default ကိုအဲ့ဒါဒီမှာကျွန်တော်ဒီ selection color တွေကိုပြောင်းချင်တယ်ဆိုလဲကျွန်တော်ဒီ Tailwind မှာလုပ်လို့ရတယ်အဲ့ဒါဘာလဲဆိုကျွန်တော်ရဲ့ JIT မှာဆိုရင်လုပ်လို့ရတယ်ဥပမာ class မှာ selectin selection ပြီးရင်ဒါမျိုးလေးဖြစ်လိမ့်မယ်ပြီးရင် bg ဆိုပါတော့ red 600 maybe အဲ့ဒီမှာ control s လုပ်လိုက်သူဒီ combine လုပ်လိုက်မယ်ပြီးရင် refresh လေးလုပ်လိုက်တဲ့အခါမှာကျွန်တော်တို့ဟာကိုမြင်ရပြီအဲ့ဒီမှာကြည့်လိုက်ကျွန်တော်ဒီမှာ select လုပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီရဲ့အနီရောင်ဖြစ်သွားပြီပေါ့ okay အဲ့ဆိုရင် cool အဲ့ဆိုဒီမှာကျွန်တော်တို့ရဲ့လုပ်လို့ရတယ်ပေါ့ကျွန်တော်ဒီကိစ္စဆိုရင်normal ဒီတိုင်း plain Tailwind မှာဆိုရင်လုပ်လို့မရဘူးအဲ့ဆိုဒီ JIT ပုတ်လေးကို enable လုပ်ပြီးကျွန်တော်တို့ website မှာသုံးလို့ရတယ်ပေါ့ cool ဒီမှာကျွန်တော်တို့တစ်ချက်လောက်ဆက်ကြည့်ကြအောင်အဲ့ဒါပါလဲဆိုဥမာဆိုပါတော့ cool အဲ့ဆိုဒီမှာကျွန်တော်ပြောရမယ်ဆိုရင်ဒီ Tailwind CSS ရဲ့တချို့တော့ variant လေးတွေကိုကျွန်တော်တို့ပြောခဲ့တာပဲအဲ့ဆိုဒီနောက်ဒီမှာဆိုရင်ကျွန်တော်တို့ဒီမှာတချို့တော့ဒီ JIT ရဲ့လုပ်လို့ရတာလေးကိုချက်ဆက်ကြည့်အောင် okay